เนาะအဲ့တော့အခုဒီမှာတို့ဘုံမှုကျောင်းဟောင်းတောင်းဦးကိုတည်တံ့ချပြီးတော့မှအင်းစိန်တောင်ပို့တယ်โอเคတို့လူနဲ့တို့စီစဉ်ထားတဲ့အကွက်တွေရှိတယ်เนาะအစားကတည်းကကျွန်တော်ပြောပြီးသားလောက်ကန်ကိစ္စနဲ့ပတ်သက်ပြီးတော့မှအဲ့မှာတို့ဒီလိုပြန်လဲပြောမှအချိန်ဆက်လုပ်တဲ့ခါမှာမသွားတဲ့ကားကြီးอ่ะအကောင်းကြီးပဲအကောင်းစားကြီးပါလားလို့ကျွန်တော်တော့ပြောလိုက်တယ်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ဟုတ်။အဲအောင်မင်းတို့တာကြီးတွေလို့မင်းတို့မားသွားတဲ့ကားကြီးတွေကအကောင်းစားကြီးပဲ။ပြီးရင်တို့ပျော်ပွဲရှင်ပွဲလုပ်တယ်။တောက်တယ်စားတယ် okay ။အယောစားလေးတွေပပားလေးတွေရှိတဲ့အနေထားလေးဒါကျွန်တော်တို့တွေ့ရတယ်။မဟုတ်ဘူး။ဒါကသူတို့နဲ့စကားဆရဲခြားထဲမှာပြောတာ။သူ့လူနဲ့သူရဲ့ကြားထဲမှာအယောအစားအဲ့ဒါအကြောင်းပြောတာမင်းအောင်လားအယောင်မင်းတို့ဒီလိုမျိုးငါတော့စိတ်စတေးရဲလားစတေးရဲတယ်ဆိုလို့ချင်းရင်သူ့ဘက်ကလည်းလုပ်ပေးမယ်အဲအဲ့ဒါမျိုးတွေအကွက်တွေရှိတယ်เนาะအကြမ်းစစ်ကောင်စီကအဲ့တော့ तू ဘလူပဲလုပ်မြန်မာနိုင်ငံမှာမင်းအောင်လိုက်ဒီလူတက်သမားပဲလူတက်သမားလူတက်သမားပဲနော်အခုသူ့လူတွေကိုသူထိုးကြွေးထားတယ်လူတက်သမားလူတက်သမားပဲနော်အဲ့ဒါတို့ဒါကျွန်တော်ပြောပြခြင်းတယ်အခုကြည့်ဘုံမှုချုပ်ဟောင်းတောင်းဦးကိုလည်းတည်တံ့ချပြီးတော့မှအင်းစိန်ထောင်ကိုပို့တယ်ဘုံမှုချုပ်ဟောင်းထွန်းတော်မြင့်ကိုဒိုင်ဦးထောင်ကိုပို့တယ်ဒေတာကိုကဲမှုစစ်ဌာနချုပ်လောက်ကိုက်မှာလက်နက်ချတဲ့ဘုံမှုချုပ်တွေတဲကကျန်တဲ့တောင်းဦးကိုစစ်တရားရုံးကတည်တံ့ချမှတ်လိုက်ပြီးတော့မှအင်းစိန်ထောင်ကိုရောက်နေပြီလို့တရင်ဌာနတခုအရှိတယ်ကျွန်တော်ဒီလိုက်မှာမပြောချင်တော့အဲ့ဒီတရင်ဌာနစကားစနဲ့ပေါင်းစားပေါင်းကြံတရင်ဌာနစကားစနဲ့ပေါင်းစားပေါင်းကြံတရင်ဌာနနှုတ်တော်လိုက်အစားတော့အဲ့ဒီတရင်ဌာနမှာရှိနေတဲ့အမျိုးသမီးတယောက်ကိုကျွန်တော်တို့ပြည်သူလူထုကဘယ်လိုပြောမလဲဆဲပြီးွားပြီမမေးသင့်မမေးထားတဲ့ຢာတွေကို PDF ကလေးတွေကိုမေးရပါမလားဆိုတော့မှပြည်သူလူထုကိုယ်တိုင်ကဆဲပြီးွားပြီအဲ့ဒီတရင်ဌာနမှာမှတ်ထားရမယ်ကျွန်တော်တို့ကမှတ်ထားတယ်ကိုရီဘက်ကကလေးတွေဘယ်လိုခံလိုက်ရလဲဘယ်လိုလုပ်ဖြစ်ခဲ့ရလဲဒီတော်လိုင်းမှာအဲ့ဒါကြောင့်တော်လိုင်းနိုင်မှုတဲ့ကြောင်းမှလားကိုနေတစ်တယ်တော်လိုင်းနိုင်မှုတဲ့ကြောင်းမှလားဆိုတာအဲ့ဒီမိကုန်းဒီချိန်မှာမေးလို့ရှင်လေရှက်စရာတိတ်ကောင်းတယ်ချစ်မိမြန်မာဒီချိန်မှာတော်လိုင်းရို့ကြားပါအောင်မလားဆိုမေးတယ်မင်းအရင်ရှက်စရာကောင်းတယ်နော်ပါဝင်ပါလို့ပဲကျွန်တော်ပြောချင်တယ်ဒီချိန်မှာမေးဖို့မေးသင့်ဘူးဘာဖြစ်လို့ဆိုအသက်ပေါင်းမြောင်မြောင်ဆိုပေးခဲ့ပြီးသွားပြီနော်ကြိုးစားနေတယ်အားလုံးအင်တိုက်အားတိုင်းနဲ့ကြိုးစားနေတယ်တနိုင်ငံလုံးအတိုင်းတိုင်းနေနဲ့သွားနေတယ်နော်အဲ့ဒီချိန်မှာဟောအခုဒီချိန်မှာအဲ့တော့ဒါမျိုးတော်လိုင်းကြီးကကြာနိုင်အောင်မလားဆိုတော့မေးကိုမေးသင့်မမေးတဲ့နော်နောက်ပြမလာရှိုးကအရှိမြောက်တိုင်းအဲအောက်ပြီလေတနေ့တလာပါဝင်နေတယ်ဆိုလို့ရှင်ဒါကျွန်တော်တို့အေးစေးစေးပဲနေလိုက်တာအကောင်းဆုံးပဲကြာအောင်မလားဆိုတော့မမေးတဲ့နော်လာရှိုးကအရှိမြောက်တိုင်းစစ်ထဏာချုပ်မှာဖမ်းဆီးထားတဲ့ဒေတာကုတ်ကဲစစ်ဌာနချုပ်လောက်ကန်ဒေတာကုတ်ကဲရေမူဟောင်းဘုံမူချုပ်ဟောင်းမူကျော်သူအမှတ်55ချင်းမြန်တက်မဌာနချုပ်တက်မမူဟောင်းဘုံမူချုပ်ဟောင်းဆောင်မျိုးဝင်အမှတ်72စစ်စင်ရေကုတ်ကဲရေမူဟောင်းဘုံမူချုပ်ဟောင်းအောင်စော်လင်းတို့ကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းကအင်းစင်တော်ကိုလိန်နဲ့ပို့လိုက်တာလို့သိရတယ်။အဲ့ဒါအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့တရင်ဌာနရေးထားတဲ့အရာတွေဖြစ်တယ်။တတို့လူနဲ့တတို့ဟာနဲ့တို့ရနဲ့တို့အကုန်လုံးအခြေဆက်ရှိတယ်အဲ့ကျွန်တော်ကဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေကျွန်တော်တို့တောက်တောက်ကြည့်လာတာ၈နှစ်ကျော်ပြီ၁၀နှစ်ထဲတောင်မှဝင်လာပြီကျွန်တော်ဒီအကြမ်းမဲ့စစ်ကောင်စီဘက်ကလူတွေဥက္ကုဏီဗျာမိဘညီကိုမောင်မများဥက္ကုဏီကိုလေးစိတ်မှတတ်လိုက်တယ်နော်တဏ္ဍနဲ့ပြတ်သက်သွားတဲ့လူတွေမမိတယ်နော်ထောင်ထဲမှာအဝယ်ဆတတ်နေတာပဲ
သူများကိုယုံထုတ်တာနဲ့သူ့ကိုယုံထုတ်တာနဲ့မတူဘူးသူ့ကိုယုံထုတ်တာမလေးခန်းခန်းနားနားနဲ့ယုံထုတ်တာတန်တန်ပြန်ပြန်နဲ့အဲ့လိုယုံထုတ်တာနော်ဥက္ကုဏီကိုတတ်တဲ့လူကကြမ်းမာပြီးတော့မှလန်ဆန်းပြီးတော့မှမလေးနော်လူလေးသေးမရှိဘူးသူတို့ပြုစုတာလားဘာဖြစ်လို့လဲသိလားသူတို့ကိုစားတတ်ပြီလို့အဲ့ဒါသဘောပေါက်သူတို့ကိုစားတတ်ပြီလို့ဥက္ကုဏီအဲ့လိုမျိုးသူတို့ကုစားတတ်ပြီလို့အရင်သူတို့ကဘယ်လိုပြောမလဲသူတို့ရဲ့စိတ်တွေကအတ္တစိတ်ကြီးရယ်နော်အတ္တစိတ်ကြီးရယ်ဆိုတာကြာကျွန်တော်တို့ပြောပြချင်တာတကွာအတ္တစိတ်နိုင်ငံကြီးမှာအတ္တစိတ်အရင်ကြီးလို့မရပါဘူးနိုင်ငံကြီးမှာအတ္တစိတ်အရင်ကြီးလို့မရဘူးနိုင်ငံကြီးမှာအကုန်လုံးတတိုင်းပြည်လုံးကိုမျှတစွာနဲ့ကြီးတက်ရတယ်နော်သူတို့ ਨੇ ပတ်သက်တဲ့အမှုတွေဆိုလို့ရှိရင်လုံးဝတရားခံမပေါ့ဘူးလီလောင်းပြိုင်လူတက်မှုလည်းတရားခံမပေါ်ခဲ့ဘူးသူတို့ ਨੇ ပတ်သက်တဲ့အကြမ်းမဆက်ကောင်စီ ਨੇ ပတ်သက်တဲ့အမှုတွေမှန်သမျှအမှုတွေမှန်မှန်သမျှလုံးဝတရားခံမပေါ့ဘူး PPE ကိုလှုပ်တာအဲ့ဒါလေးတွေကိုဒါကျွန်တော်တို့မိဘညီကိုမောင်နှမတွေအားလုံးကသတိထားရမယ်သတိထားစေချင်တယ်အခုအကြမ်းမဆက်ကောင်စီ ਨੇ ပတ်သက်ပြီးတော့မှစောင့်ကြည့်လိုက်ဘလို့ပုံစံနဲ့ပြန်ပြီးတော့မှသူတို့အကွက်တီထက်ရွှေ့ပြီးတော့မှဒီ၃ယောက်ကိုစောင့်ကြည့် save တာ no ယူတာပုံကိုဒီ၃ယောက်နဲ့ပတ်သက်ပြီးတော့မှပုံတွေကို save တာပြီးလို့ရှိရင်ဖုန်းရဲ့ note တွေထဲမှာထည့်တာတခါလဲထည့်တာသူတို့ဘက်ကဘလို့အကွက်တီထက်ပြောင်းသွားမလဲဆိုတော့ကိုကြည့် save တာ note တွေထုတ်တာစာကစားနဲ့ပတ်သက်တဲ့အရာကို note တာမမြတ်တက်ခံတက်ပြီးမမတတခံတတ်လိုက်တဲ့လူဆိုဒီနေ့ဒီချိန်ဒီလွတ်သွားတာသူတို့ဘာလုပ်တာလဲသူတို့ဖုံးတာလဲဖိတာလဲမမတတခံတတ်ပြီးတဲ့တရားကိုသူတို့ဖုံးတာလဲဖိတာလဲဆိုင်ဘာနဲ့ပြတ်တက်လိုက်တယ်လေဆိုင်ဘာနဲ့ပြတ်တက်လိုက်တယ်ຫນွေဥတော်လိုင်းမှာနော်အဲ့ဒါပြောလေအဲ့တော့အဲ့ဒါလေဒါကျွန်တော်တို့ကသတိထားရနော်အဲ့တော့အဲကျွန်တော်တို့ကအခုကျွန်တော်တို့ရဲ့အဓိကပြစ်မှားကတော့စကားစာဖြစ်တယ်နော်စကားစာဖြစ်တဲ့အတွက်ကြောင့်ຫນွေဥမောင်ကျွန်တော်ကတော့စကားစာနဲ့ပတ်သက်တဲ့အဓိကဟာကိုကျွန်တော်တို့ပြောချင်တယ်နော်ဟိုတဲ့နဲ့ personal ကိစ္စတွေကကြောင့် line ပေါ်မှာကတော့ကျွန်တော်တို့ညှိကုန်လိုက်ပဲသဘောပေါက်လားຫນွေဥမောင်ဆိုတဲ့တောင်သဘောပေါက်လားမသိဘူးနော်အဲ့တော့ကျွန်တော်တို့ကကြတော့အခုကျွန်တော်တို့ရဲ့အဓိကပြစ်မှားစကားစာဖြစ်တဲ့အတွက်ကြောင့်စကားစာပဲအကွက်ကိုရွှေ့လဲဆိုတော့ကျွန်တော်တို့ကအဲ့ဒါကိုအတိပေးတာပြီးတော့အဲ့ဒါကိုကျွန်တော်တို့လိမ္မာပါနိုင်ရမယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ကအတိမဲ့ပေးတာစကစတိအရင်လိမ္မာပါနိုင်တယ်နော်ဘယ်လိုလုပ်တဲ့နေရာမှာလိမ္မာပါနိုင်တယ်လဲဆိုတော့တည်င်းတွေကိုဘယ်လိုလှည့်လိုက်ရမလဲသူ့လူတွေနဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးထိုးချွေးလိုက်ပြီးတော့မှဘယ်လိုကစားရမလဲဆိုတဲ့အကွက်တွေသူကအဲ့လိုမျိုးလုပ်တယ်နော်အဲနောက်ပြီးတော့မှ88တုံးပါကောတန်းရွှေခေတုံးပါကောအကြမ်းမစစ်ကောင်စီကသူ့အတွက်သူတို့စကားစအတိုင်းဝိုင်းတော့ကိုလှုပ်ပေးတဲ့လူတွေတချို့လည်းထောင်ကြတာရှိတယ်။သူတို့နဲ့ပတ်သက်တဲ့မိသားစုတွေသူတို့အကုန်ကြည့်ပေးထားတာ။အကုန်ကြည့်ပေးထားတာ။ပြန်ကြည့်နော်။အကုန်လုံးကြည့်ပေးထားတာ။အဲ့ဒါတွေရှိတယ်။အဲ့ဒါကြီး။အဲ့တော့သူတို့တွေနဲ့ပတ်သက်တဲ့လူတွေကထောင်တော့ကြသွားလိမ့်မယ်ထောင်ထဲမှာမင်းတို့ကပတ်တရားပဲနန်းဆန်နဲ့အေးစီပဲထောင်ထဲမှာလူချင်းနဲ့မွေးစည်းဝါပြောအကောလုံးလုတ်ပေးထားတာသဘောပေါက်လားမသိမွေးစည်းဝါဖြန့်ဖြူးလို့အကောင်းဆုံးသောနေရာထောင်ဖြစ်တယ်အဲ့ဒါမှတ်တာအဲ့ဒါကျွန်တော်တို့ဒါမိဘညီကိုမောင်နှမတွေအဲ့ဒါမှတ်တာထောင်ထဲမှာမွေးစည်းဝါဖြန့်လို့အကောင်းဆုံးသောနေရာတွေနော်အတီးကအဲ့ဒီမှာရှိနေတဲ့ထောင်မူးတွေ ਆ စားအဲ့ဒါမွေးစေဝါဖြန့်တယ်ဒါကြကြလို့ရှိရင်ကျွန်တော်တို့တွေကထောင်ဆိုအဲ့ထောင်တွေထဲမှာမွေးစေဝါအလုပ်လုပ်တာလည်းအများကြီးပဲစိတ်ကြွားစေးတွေမွေးစေဝါစေးတွေအများကြီးပဲဖြန့်တယ်ထောင်ထဲမှာနည်းနည်းအပြောင်းလဲတွေတော့နည်းနည်းတော့ရှိတယ်အဲ့ဒါပါလဲဆိုအကြမ်းမစစ်ကောင်စီကိုထောက်ခံနေတဲ့သူတွေနဲ့မဘာသားတွေကတော့မှကျမစစ်ကောင်စီမင်းအောင်လှိုင်ရဲ့ခံယူချက်တွေကိုတပြည်းပြည်းနဲ့တည်လာကြပြီအကင်းပါလာကြပြီရခိုင်မှာရှီတန်းထွက်တယ်
စစ်တီတွေအများကြီးပဲထောင်းထဲချပြီးတော့မှရခိုင်ပြည်နယ်ပတ်သက်ပြီးတော့မှတည်သွားတယ်။နည်းနည်းလေးမှအကြမ်းမဲ့စစ်ကောင်စီဘက်ကအဖက်လှုပ်တာလုံးဝမတွေ့ရအောင်။ပြည်တော်စုနဲ့ပျော်ပွဲရှင်ပွဲနဲ့ဆက်လှုပ်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီမြောက်လိုင်းလုံးမိသားစုတွေစစ်မှုထမ်းဖို့ဆိုတာ။နော်အဲ့တော့ဒီလိုမျိုးပုံစံလေးနဲ့ပဲသူတို့တွေဘက်ကနေဖြတ်တန်းလာတော့ဒါကြောင့်တွေ့ရတယ်။လောက်ကင်မှာအပားတွေတော်တော်စားနေတဲ့ KTV ကအပြက်မကြီးကိုကြတော့စစ်ရဟတ်ရင်နဲ့အကြမ်းမကယ်ဆယ်ပြီးတော့မှဓာကစားတဲ့စစ်တီမီတာဆွေကိုကြတော့ဖြစ်တယ်လို့ပြထားတဲ့အပြင်ကိုတဲ့အတိမကံမနဲ့လက်နဲ့ချလို့ဆိုပြီးတော့မှတည်တံပြတာတွေရှိတယ်တဲ့ကဲတွေ့တယ်နော်သူတို့တွေဘက်မှာအခုဆိုလို့ရှိရင်အကြမ်းမစစ်ကောင်စီမင်းအောင်လိုင်ကသူ့ရဲ့အကျိုးစီးပွားတွေအတွက်သူတို့အောက်ခြေမှာရှိနေတဲ့စစ်သားတွေနဲ့သူတို့အောက်ခြေမှာရှိနေတဲ့လူတွေကိုအတုံးချနေတယ်ဆိုတော့ကိုညံတိန်တဲ့သူတွေတောင်မှရိတ်စားမိလာပြီတဲ့